ကဲဟုတ်ပြီဒီနေ့ကျွန်တော်တို့လွယ်ကူတဲ့ပုံလေးတစ်ပုံလောက်လေ့လာကြည့်ကြရအောင်ကဲဒီပုံကလေးမှာဆိုရင်ညခင်ပြင်းလေးပါမယ်ခြုံပုတ်ကလေးတွေပါမယ်တပင်တပင်ပါยีปามโอเคဒီလောက်လေးကိုလစ်လာပြီးဆွဲကြည့်ကြရအောင်ဒီနေ့ဆေးကတော့ကျွန်တော်ဒီမှာပြလာတယ်လို့အဖြူအပြာအဝါဆေးအမင်းနဲ့အနိဟုတ်ပြီကျွန်တော်တို့ကောင်းငင်ကလေးနည်းနည်းကိုဆွဲပြကြည့်ရအောင်ကောင်းငင်ကလေးကိုကျွန်တော်တို့အဖြူအမဲလေးနဲ့အနယ်လေးထည့်ပြီးတော့ဆွဲမယ ยากลิ้นเองเนลิแท้ช่วยมั้ยโอเคကောင်းငင်လေးရပြီဆိုတော့ကျွန်တော်တို့အောက်ကမျက်ခင်းနဲ့ခြုံပုတ်လေးတွေဆွဲမယ်မျက်ခင်းနဲ့ခြုံပုတ်ကိုအောက်ခံဆေးအစိအမဲ
ြီးအစိမ်းနဲ့ဟိုဟာရိုးမယ်စိမ်းနဲ့ဟိုဟာရိုးပြီးတော့ဖို့ဘောကလေးရိုက်ပြီးတော့ဆွဲပေးမယ်ပြီးရင်ဒီပုံမှန်ကျွန်တော်တို့အဝါနဲ့အနေအဝါနဲ့အနေကိုရောပြီးတော့ထည့်ပါကြီးရိုက်ပါပေးမယ်ပြီဟုတ်ပြီโอเคဒီတော့ရရင်ကျွန်တော်တို့ဟိုဝါကိုอยู่มั้ยอปองก็นี่พี่เนาะแท้ไปมั้ยပြီးကဲပြီးရင်ဒီအောက်ဘက်ကိုအဝါနဲ့စိမ်းကိုရောမယ်ဒီမှာလည်းဒီလိုပဲနှိပ်ထားပြီးမယ်ပြီကဲဟုတ်ပြီတော့ဆိုကြမလို့ဒီကနေ
တစ်ပင်လေးတစ်ပင်ဆွဲကြည့်ရအောင်တစ်ပင်လေးတစ်ပင်ဆွဲဖို့အတွက်ကျွန်တော်အမေးရဲ့အနီးရဲ့ဟုတ်ပြီနော်တစ်ပင်လေးတစ်ပင်ဆွဲကြည့်ရအောင်ဒီပင်ကိုဒီဘက်လင်းရောင်ဘက်ကိုဖြူလေးနဲ့ထည့်ပေးမယ်ဒါဆိုရင်ကျွန်တော်တို့တည့်ရွက်ထည့်ကြအောင ခရင်ရောင်မရတဲ့အနေအရာကို
အမဲလေးနဲ့အနယ်လေးရောပြီးတော့ဆွဲပေးမယ်ဟဲ့ဒီလောက်ရပြီဆိုရင်ကျွန်တော်တို့အပေါ်ကနေပြီးတော့အနီဖွင့်ကလေးတွေထပ်ထည့်ပေးမယ်ဒီလိုကျောက်တုံးကလေးတုံးနဲ့တုံးထည့်ပေးမယ်ကျောက်တုံးလေးရဲ့ရိုက်ကိုရေထဲမှာနည်းနည်းလေးထည့်ပေးရအောင်
အပေါ်အပြင်ပေါ်မှာအဝါထည့်ပေးမယ်ဒီပုံမှာကျွန်တော်တို့အချူနဲ့အဝါနဲ့ရောပြီးနည်းနည်းထပ်ထည့်ပေးမယ်ဒီမှာအပြာရုံပန်းခွင့်ကိုလေးနည်းနည်းထည့်ရအောင်ဟုတ်ပြီ။ Okay. အပြန်ပန်းပွင့်ကိုထည့်မယ်။ဒီအပြန်ရောင်ပေါ်မှာအဖြူရောင်လေးကိုထည့်ပေးမယ်။ဒီဒါဆိုရင်ဒီပကြီကားကလေးကိုရပါပြီဒီနေ့တော့ဒီပကြီကားကလေးကိုလောက်ပဲကြည့်ပြီးတော့ဆွေးသွားကြည့်ကြပါအားလုံးပကြီဝန္ဒနာရှင်များအားလုံးအောင်အောင်မြင်မြင်တက်တက်မြတ်မြတ်ဖြစ်ကြပါစေ